အားလုံးပဲမင်္ဂလာပါကျုပေါ်တာမှကြိုဆိုပါရစေဒီနေ့ကျွန်တော် blockchain နည်းပညာအစီအစဉ်နဲ့ crypto wallet တွေတဲက trust wallet အသုံးပြုနည်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် trust wallet ဟာ non custodial type အမျိုးအစား wallet တစ်ခုဖြစ်ပြီးတော့ PC ရဲ့ web browser မှာကော mobile phone မှာပါအသုံးပြုနိုင်ပါတယ် trust wallet ကိုနောက်ဆုံး Binance ကဝယ်ယူပိုင်ဆိုင်ထားပြီးတော့ blockchain အမျိုးအစားပေါင်း65ခုနဲ့အထက်ကိုအသုံးပြုနိုင်ပါတယ် Trust Wallet ကို2019ခုနှစ်ကတည်းကစတင်တည်ထောင်ခဲ့ပြီးတော့အခုချိန်မှာအသုံးပြုသူပေါင်းတန်း80ကျော်ရှိရလို့ဆိုပါတယ် Trust Wallet ကထွန်းဆောင်ရည်မြန်မာရုံမကပဲ crypto စတင်အသုံးပြုသူတွေလည်းအလွယ်တကူအသုံးပြုနိုင်တဲ့ရိုးရှင်းလွယ်ကူတဲ့ interface ရှိအကြောင်း Trust Wallet ကိုရွေးချယ်တင်ဆက်လိုက်ရခြင်းဖြစ်ပါတယ် Wallet ကိုတွေ့မယ်ဆိုရင်အရင်ဆုံး Google Play Store ကိုသွားပါပြီးရင်ကျွန်တော်ဘဝ search bar မှာ Trust Wallet ဆိုပြီးရိုက်ရှာလိုက်ပါအဲ့ဆိုရင်ကျွန်တော် Trust Wallet screen ကိုရောက်သွားပါလိမ့်မယ်အဲ့လိုမှမဟုတ်ပဲကျွန်တော်တို့ video အောက်မှာပြထားတဲ့ link ကိုနှိပ်လိုက်ရင်လည်းကျွန်တော် Trust Wallet screen ကိုတန်းပြီးရောက်သွားမှာပါဒါကတော့ဒီ screen ကိုရောက်သွားရင်ကျွန်တော် install ဆိုတဲ့ဥစ္စာကိုနှိပ်လိုက်ပါဒါဆိုရင်Google ကိုယ့်ရဲ့ mobile phone မှာ Trust Wallet ကိုစပြီးတော့တွင်ပါလိမ့်မယ် install လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဖုန်းနံပါတ် Trust Wallet ကိုရှာပါပြီးရင်Trust Wallet ကိုနှိပ်လိုက်ပါကျွန်တော်တို့ပထမဆုံးတွေ့မဲ့ဥစ္စာကတော့ဒီ startup screen ပဲဖြစ်ပါတယ်နော် startup screen ကိုကြော်လိုက်တဲ့အခါကျရင်ဒီနေရာကိုရောက်သွားမှာဖြစ်ပါတယ်ဒီမှာတော့ create new wallet နဲ့ add existing wallet ဆိုပြီးတော့နှစ်ခုရွေးစရာရှိရပြထားပါမှာကျွန်တော်တို့wallet အသစ်တစ်ခုထပ်လုပ်မယ်ဆိုရင်တော့ create new wallet ကိုရွေးပေးရမှာပါကျွန်တော်တို့မှာအခြား C phrase ရှိပြီးသားအခြား wallet တွေကနေပြီးတော့ဒီထက်ကိုတွင်းမယ်ဆိုရင်တော့ကျွန်တော် add existing wallet ကိုရွေးပေးရမှာဖြစ်ပါတယ်ကျွန်တော်ကအခုအသစ်လုပ်မှာဖြစ်တဲ့အတွက် create new wallet ကိုရွေးလိုက်ပါမယ်အဲ့မှာကျွန်တော်ကဒီမှာသူက secret phrase ကို backup လုပ်မလားဆိုပြီးတော့မေးပါတယ်ဒီမှာ backup manually နဲ့ backup to Google Drive ဆိုပြီးတော့ရှိပါတယ် backup to Google Drive ဆိုတာတော့ကျွန်တော်ရဲ့ Google Mail နဲ့Google Drive ထဲမှာ secret phrase ကိုတင်ထားဖြစ်ပါတယ် backup manually ဆိုတာတော့ကျွန်တော်တို့ကိုယ်တိုင်ရေးချပြီးတော့ secret phrase ကိုမှတ်သားထားမယ်လို့ပြောဖြစ်ပါတယ်ကျွန်တော် backup manually ကိုပြပေးသွားမှာပါအဲ့ဒါကိုကြော်သွားခွာကြရင်ဒီမှာဒီ Trust Wallet ကနေပြီးတော့ဒီ secret phrase အကြောင်းကိုအနည်းချင်းရှင်းပြထားတာဖြစ်ပါတယ်သူကTrust Wallet အနေနဲ့ဒီ secret phrase ကိုကိုယ့်ရဲ့ secret phrase ကိုသူတို့ copy လုပ်ထားမှတင်ထားမှမဟုတ်ဘူးဆိုတာကိုသိရှိကြောင်းပြောခါပါတယ်ဒါမှအမှန်ချစ်ပေးရမှာပါနောက်ပြီးတော့သူတို့ကဒီ secret phrase ကိုကျွန်တော်ဖုန်းထဲမှာဖြစ်စေကွန်ပျူတာပေါ်မှာဖြစ်စေတိတ်မသိမ်းထားသင့်ဘူးဆိုတဲ့အကြောင်းကိုလည်းပြောပြပါဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဖုန်းတို့ကွန်ပျူတာတို့ဆိုတာhacker တွေဘာတွေကအလွယ်တကူဝင်ရောက်ပြီးတော့ကိုယ့်ရဲ့ secret phrase ကိုသိသွားနိုင်တဲ့အတွက်ပေါ့နော်တကယ်လို့ secret phrase ကိုသိသွားပြီဆိုလဲကိုယ့်ရဲ့ crypto တွေအကုန်လုံးကိုသူတို့ကချဲ့လည်နိုင်သွားပြီဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ကိုယ်တိုင် secret phrase ကိုရေးချမှတ်သားထားတယ်ဆိုတာကိုသိချအောင်ပြောတာဖြစ်ပါတယ်ဘာလို့လဲဆိုတော့ secret phrase ကိုကဲလို့ကိုမေ့သွားပြီဆိုရင်လည်းကိုယ့်ရဲ့ crypto တွေကို access လုပ်ဖို့မရနိုင်တာမျိုးဖြစ်သွားနိုင်ပါတယ်ပြီးတော့သူများသိသွားဆိုလဲဒီ secret phrase နဲ့ကိုယ့်ရဲ့ wallet တစ်ခုလုံးကိုပြန်ပြီးတော့ယူလို့ရတယ်ဆိုဒါကြောင့် secret phrase ကအရင်ရေးပါပါတယ် continue ကိုနှိပ်လိုက်ပြီးဆိုတော့ကျွန်တော်တို့ရဲ့ secret phrase ကိုပြမှာပါအလုံးကတော့ secret phrase 12လုံးကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော် secret phrase အကြောင်းလည်းတည်တံ့ရှင်းပြပေးသွားအောင်မှာဖြစ်ပါတယ်အပြင် continue ကိုထပ်နှိပ်လိုက်လို့ရပါတယ်ဒါပြီးရင်သူကကို secret phrase ကိုမမှန်ကန်ကန်မှတ်သားထားလားမမှတ်သားထားလားဆိုတာသိအောင်လို့ပြန်ပြီးတော့စီစစ်ပါတယ်အဲ့မှာဒီနေရာမှာတော့ secret phrase ကိုခုနအတိုင်းအစဉ်လိုက်ပြန်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ် screen မှာဆိုရင်တော့ကျွန်တော်တို့ passcode ကိုထည့်ခိုင်းတာဖြစ်ပါတယ်ပထမဆုံး passcode ကို1 2 3 4 5 6ဒါမှမဟုတ်ကိုကြိုက်တဲ့နံပါတ်တစ်ခုကိုထည့်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့က wallet အသစ်တစ်ခုကိုအောင်မြင်သွား create လုပ်ပြီးသွားပါပြီစပြီးတော့ Trust Wallet ကိုအသုံးပြုမယ်ဆိုရင် start using Trust Wallet ဆိုတဲ့ဥစ္စာလေးကိုနှိပ်ပေးရပါမယ်notification တွေကို
အသုံးပြုခွင့်ပေးမလားဆိုပြီးတော့မိမှာအဲ့ဒါဆိုတော့ allow လေးလုပ်ပေးလိုက်ပါဒီ trust wallet နဲ့ကျွန်တော်တို့ကဒီ crypto တွေကိုဘယ်လိုအသုံးချလို့ရလဲဆိုတော့ကျွန်တော်အခုပြောပြအောင်နော်ကျွန်တော်ပုံမှန် wallet တွေအတိုင်းပဲသူက send လုပ်လို့ရမယ်သူများရှိကိုပို့လို့ရမယ် receipt လက်ခံလို့ရမယ်နောက်ပြီးတော့ကျွန်တော်တို့ကအခု web3 application တွေနဲ့လည်းချိတ်ဆက်လို့ရပါဘောเนาะကျွန်တော်တို့ crypto အသုံးပြုရတဲ့ web3 application နဲ့ချိတ်ဆက်လို့ရမယ်နောက်ပြီးတော့ NFT လို့ခေါ်တဲ့ကျွန်တော်က non fungible token တွေပေါ့เนาะအခု gain တွေပါတွေမှာလောက်တဲ့ access တွေအဲ့လိုမျိုး access တွေကိုလည်းလက်ခံလို့ရမယ်ပေါ့เนาะဒါ trust wallet ကဒါလုပ်လို့ရတဲ့ဥစ္စာတွေပေါ့เนาะ trust wallet မှာကျွန်တော်တို့ token တွေကိုအခြားသူရှိကိုပို့မယ်ဆိုရင်အခြားသူရဲ့receiver ရဲ့ address နဲ့ပြီးတော့သူသုံးမဲ့ network ကိုတည်ဖို့လိုပါတယ်ဥပမာကျွန်တော်တို့BTC ပို့မယ်ဆိုရင် Bitcoin network နဲ့ Bitcoin address နောက်ပြီးတော့ Ethereum ပို့မယ်ဆိုရင်သူက Ethereum ကိုသုံးပါလား Polygon သုံးပါလားဆိုတော့သူသုံးမဲ့ network ကိုလည်းတည်ဖို့လိုတယ်သူရဲ့ address ကိုလည်းတည်ဖို့လိုပါတယ်အချို့Ethereum token တွေဆိုရင်ကျွန်တော်များ Ethereum network ပေါ်မှာလည်းဖြစ်နိုင်တယ်ပြီးတော့ Ethereum layer 2 network ပေါ်မှာလည်းဖြစ်နိုင်တယ်ဖြစ်တဲ့အတွက်ကျွန်တော်ကဘယ် network ဘယ် blockchain ကိုသုံးမယ်ဆိုတာသိချသိဖို့လိုပါတယ်Polygon တို့ဘာလို့ blockchain ပေါ်မှာလည်းဖြစ်နိုင်တယ် Ethereum mainnet မှာပဲပို့တာလည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့blockchain ကိုမသိဘဲနဲ့မှားပြီးတော့ပို့ခဲ့တယ်ဆိုရင်ကျွန်တော်ရဲ့ token တွေဆုံးရှုံးသွားနိုင်ပါတယ်အခုတော့ကျွန်တော်ဒီမှာ send လုပ်ပြပါမယ် Bitcoin ဥပမာကျွန်တော်ကsend လုပ်မယ်ဆိုရင်ဒီမှာ send ဆိုတဲ့ဥစ္စာကိုနှိပ်ပါပြီးရင်ကျွန်တော်ကဒီမှာ network မှာတော့ဒီမှာ Bitcoin တခုပဲရှိရော Bitcoin ကိုပဲရွေးလိုက်ပါရွေးလိုက်ပြီးရင်ကျွန်တော်တို့ပို့မဲ့နေရာရဲ့ address ကို paste လုပ်လို့ရပါတယ်ဒီလို paste မလုပ်ချင်မဲ့နဲ့သူ့ဒီမှာ QR code ရှိရဆိုရင် QR code ကို scan ဖတ်တာမျိုးလည်းလုပ်နိုင်ပြီဒီဘက်ကကိုယ့်ရဲ့ address book ထဲကဥစ္စာကိုလည်းကျွန်တော်ရွေးချယ်ပြီးတော့ပို့နိုင်ပါတယ်ပြီးရင်ကျွန်တော်ပို့မဲ့ amount ကိုထည့်ရပါမယ်ပြီးရင်ကျွန်တော် next ကိုထပ်နေရပါမယ်next ကိုထပ်နေတဲ့အခါသူကခဏ loading လုပ်လိုက်မယ်ပြီးရင်ကိုယ်နောက်ဆုံးအချိန် confirm လုပ်ခိုင်းပါမယ်ကိုယ့်ရဲ့ wallet ပဲ wallet ကနေပို့မှာလဲဘယ် address ကိုပို့မှာလဲနောက်ပြီးတော့ကျွန်တော်ကုန်ကြနိုင်တဲ့ network fee ပြီးတော့အားလုံးပေါင်းကုန်ကြမဲ့ဥစ္စာကိုကျွန်တော်ကပြထားမှာဖြစ်ပါတယ်ပေါ်လုံးမှာတော့ကျွန်တော်ပို့မယ်ရောက်သွားမဲ့ဥစ္စာပေါ့နော်အဲ့ဒါကိုပြထားတာဖြစ်ပါတယ်ကျွန်တော်နောက်ဆုံးဒီမှာ confirm လုပ်လိုက်မယ်ဆိုရင်တော့သူက blockchain မှာတခါတည်းထည့်ပေးပြီးတော့ send လုပ်တော့မှာဖြစ်ပါတယ် blockchain မှာ token တွေပို့တယ် send လုပ်ပြီးသွားပြီဆိုရင် reverse ပြန်လုပ်လို့မရတာမလို့တကယ်မပို့ခင်မှာတေချာစီးစစ်ပြီးတော့မှတေချာမှပို့တင်ပါတယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့မှအလကားနေအနည်းဆုံး gas fee တွေဆုံးရှုံးမယ်ဟိုဘက်ကပြန်ပို့နိုင်ရင်တော့မှာတကယ်လို့ network တွေပါမှားပို့ခဲ့ဆိုရင်ကျွန်တော် token တွေပျောက်ဆုံးသွားမှာဖြစ်ပြီးတော့ဘယ်လိုမှပြန်ရမှာမဟုတ်ပါဘူးအခုကျွန်တော် receive ဘယ်လိုလုပ်ရမလဲလို့ပြောပါမယ် receive ကတော့ကျွန်တော်ကအရင်မခက်ခဲပါဘူးဒါပေမဲ့ကျွန်တော်တို့မှလည်းဘယ် token ကိုလက်ခံမယ်ဆိုပြီးတော့ဘယ် network ကိုလက်ခံမလဲဆိုတာကိုရွေးချယ်ဖို့လိုပါတယ်အကယ်၍ကျွန်တော်တို့ကိုတစ်ဖက်ကနေပြီးတော့ Bitcoin ပို့မယ်ဆိုရင်တော့လိုလက်ခံရမလဲ Ethereum ပို့မယ်ဒါမှမဟုတ် Ethereum ကို Polygon network ကနေပို့မယ်ဒါမှမဟုတ် Binance chain ကနေ BSC chain ကနေပို့မယ်ဆိုရင်ဘယ်လိုလက်ခံရမလဲဆိုတာကိုကျွန်တော်ချက်ပြောသွားမှာဖြစ်ပါတယ်Bitcoin လက်ခံမယ်ဆိုရင်တော့ဒီမှာ Bitcoin ကိုရွေးလိုက်လို့ရပါတယ် BTC လက်ခံမယ်ဆိုရင်တော့ဒီဟာကိုပဲကျွန်တော်တို့ဒီ address ကိုကျွန်တော်တို့ဒီက address ကို copy လုပ်ပြီးတော့ပို့ပေးလိုက်လို့ရပါတယ်နောက်တစ်ခုကဒီမှာ Ethereum လက်ခံမယ်ဆိုရင်ဒါက Ethereum ရဲ့ mainnet address ပဲဖြစ်ပါတယ် Ethereum နဲ့ Ethereum layer 2ပြီးတော့ဒါမှမဟုတ် side chain တွေဖြစ်တဲ့Binance တို့ Polygon တို့ပို့မယ်ဆိုရင်တော့ address ကအတူတူပါပဲဒီ sender ပို့တဲ့ပုံမှာမူတည်ပြီးတော့ network ကကျွန်တော်တို့ပြောင်းသွားမှာဖြစ်ပါတယ်အဲ့တော့ဒီထဲကိုဆိုရင်တော့ Ethereum access တွေကိုပဲပို့လို့ရတယ်လို့သူကလည်းရေးထားပါတယ်ကျွန်တော် Ethereum မဟုတ်တဲ့အခြား EVM chain ပေါ်က access တွေမဟုတ်ဘဲနဲ့ဥပမာ Solana token တွေ Bitcoin တို့ Dogecoin တို့ပို့ရဆိုရင်တော့အကုန်လုံးပျောက်သွားမှာဖြစ်ပါတယ်တစ်ခုကတော့ကျွန်တော်တို့ဒီ trust wallet ကိုအသုံးပြုပြီးတော့ကျွန်တော်တို့blockchain ပေါ်မှာရှိတဲ့ Dapps တွေနဲ့ decentralized application တွေနဲ့ဘယ်လို interact လုပ်လို့ရမလဲဘယ်လိုအသုံးပြုလို့ရမလဲဆိုတာချက်ပြောသွားမှာမယ်အဓိကကတော့ဒီ decentralized apps တွေက Ethereum နဲ့ EVM blockchain တွေမှာအများဆုံးရှိပါတယ်အခုနောက်ပိုင်း Solana လိုမျိုး blockchain တွေCardano blockchain တွေမှာလည်းဒီ Dapps တွေရှိပါတယ်အဲ့ဒါတွေ interact လုပ်ဖို့ဆိုရင် browser ဆိုတော့ကိုသုံးလို့ရပါတယ်ကျွန်တော်က browser မှာဆိုရင်တော့ကို
သွားခြင်းတဲ့ website ကိုသွားပြီးတော့သူ့မှာရှိတဲ့ Dapps တွေနဲ့ interact လုပ်လို့ရပါတယ်ဥပမာဆိုရင်ကျွန်တော်တို့ဒီ quest and ဆိုတဲ့ဥစ္စာတစ်ခုနဲ့ interact လုပ်မှာပေါ့နော် smart contract တွေနဲ့ Dapps တွေနဲ့ interact လုပ်ဖို့က Ethereum မှာဆိုရင် gas fee ဆိုပါတယ်သူတို့ blockchain ပေါ်မှာတစ်ခု transaction တွေလုပ်မယ်ဆိုရင် gas fee ပေးရလေးရှိပါတယ်အဲ့အတွက်ကိုကသူနဲ့သက်ဆိုင်တဲ့ blockchain ရဲ့ coin ရှိထားဖို့လိုပါတယ်ကျွန်တော်တို့သက်ဆိုင်ရာ Dapps ကိုရောက်တဲ့အခါမှာ connect ဆိုတဲ့ဥစ္စာကိုလုပ်လိုက်ပါအဲ့ဒါဆိုရင်သူကဘယ် wallet နဲ့ connection လုပ်မှာလဲဆိုတာပြောပါလိမ့်မယ်အဲဒီမှာ trust wallet ဆိုတဲ့ option ပါတယ်ဆိုရင် trust wallet ကိုရွေးလို့ရပါတယ် trust wallet ဆိုတဲ့ option မပါဘူးဆိုရင်တော့ကျွန်တော်တို့ဒီမှာ wallet connect ဆိုတဲ့ဥစ္စာဒီပုံစံလေးကိုရွေးလို့ရပါတယ်တော့ဒီမှာတော့ trust wallet ကိုပဲလုပ်လိုက်မှာနော်အဲ့ဒါဆိုရင်သူကကျွန်တော်တို့ trust wallet ကို sign လုပ်ခိုင်းပါမယ် sign ဆိုတာနှိပ်လိုက်ရင်ကျွန်တော်တို့ wallet နဲ့ကျွန်တော်တို့ဒီ Dapps နဲ့ချိတ်ဆက်ပြီးသားဖြစ်သွားပါလိမ့်မယ်ဒီလိုမျိုး sign လုပ်ဖို့အတွက်ကတော့ကျွန်တော်တို့ gas fee ပေးစရာမလိုပါဘူးအကယ်၍ကျွန်တော်တို့က transaction တစ်ခုလုပ်မယ်ဥပမာ NFT တစ်ခုကို mint လုပ်မယ်ဒါမှမဟုတ်ငွေကြေးလက်ဝါးမှုလုပ်မယ် swap လုပ်မယ် currency လဲမယ်လို့ပါလို့ဆိုရင်ကျွန်တော်က transaction fee gas fee ကိုပေးဖို့လိုပါလိမ့်မယ်အဲ့မှာတစ်ခုသတိထားရမှာပါDapps တွေမှာမတမာတဲ့ smart contract တွေလည်းအများကြီးရှိနိုင်ပါတယ်အဲ့ဒါကြောင့်ကိုက smart contract တစ်ခုကို interact လုပ်တော့မယ်ဆိုရင်သတိထားဖို့လိုပါတယ်ဘာဖြစ်လို့လဲဆိုတော့အချို့ smart contract တွေကကို wallet ထဲမှာရှိတဲ့ access တွေအကုန်လုံးကိုပြောင်းသွားအောင်လို့ရှင်းလိုက်နိုင်တဲ့ smart contract တွေလည်းရှိပါတယ်အဲ့ဒါတွေကိုကိုက authorize လုပ်မိတယ် sign လုပ်မိတယ်ပြီးတော့ approve ပေးမိတယ်ဆိုရင်ကိုရှိရာ gas fee ကုန်ရုံတွေမက token တွေအကုန်လုံးလည်းပြောင်းသွားနိုင်ပါတယ်ဒါတစ်ခုလေးတော့သတိထားဖို့လိုပါတယ်ဒီမှာဆိုရင်ကျွန်တော်တို့ဒါဆိုရင် trust wallet နဲ့ connect လုပ်ပြီးသွားပြီပေါ့နော်ဒါတွေကိုကျွန်တော်ကဆက်ပြီးတော့သူ့ရဲ့ instruction တွေအတိုင်းလုပ်လို့ရပါတယ်နောက်တစ်ခုပြောချင်တာကတော့အသုံးများတဲ့ Dapps တွေဖြစ်တဲ့ decentralized exchange တွေပဲဖြစ်ပါတယ်ဒါတွေကိုအသုံးပြုမယ်ဆိုရင်ခုနတုန်းကလိုပဲ browser ကိုသွားဒီမှာကိုသုံးချင်တဲ့ PancakeSwap ဒါမှမဟုတ် BFSwap စတာတွေကိုရွေးချယ်ကျွန်တော်အခုမှတော့ PancakeSwap ကိုရွေးချယ်ပေးပါမယ်အဲ့မှာဆိုရင်ခုနတုန်းကလိုမျိုးပဲရင်သုံးကျွန်တော်က wallet နဲ့ connect လုပ်အောင်ပါမယ် connect ကိုလုပ်ရင်ဒီမှာ trust wallet ကိုလည်းပြထားတဲ့အတွက် trust wallet ကိုပဲနှိပ်ပါပြီးရင်သူကတော့ Ethereum တန်ပြီးတော့ connect လုပ်ပါတယ်ကျွန်တော်အနေနဲ့အကယ်၍ Polygon တို့ပေါင်းနဲ့ connect လုပ်ခြင်းဒီမှာ network ကိုပြောင်းပေးလို့ရပါတယ်ဒါဆိုရင်ကျွန်တော်ကဒီမှာ Binance chain နဲ့ connect လုပ်ထားတော့ပြထားတယ်ကျွန်တော်ဒီမှာ Binance token ရှိရဆိုရင် BNB token ကနေပြီးတော့အခြား token တွေကိုဒီမှာလဲလှယ်နိုင်ပါတယ်ဥပမာကျွန်တော်ရှိမှာ gate ရှိရဆိုလဲဒီ gate ကနေပြီးတော့ USDT stable coin တွေကိုဒီမှာလဲလှယ်လို့ရပါတယ်ဒါကတော့ကျွန်တော်တို့ Dapps တွေကို trust wallet ကနေဘယ်လိုသုံးရလဲဆိုတဲ့ဥစ္စာပဲဖြစ်ပါတယ်တကယ်လို့ trust wallet နဲ့ပတ်သက်ပြီးတော့ထပ်ပြီးတော့မေးမြန်းချင်တာတွေရှိရဆိုရင် comment မှာမေးမြန်းနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ် like and subscribe လည်းလုပ်ပေးကြပါဦးနော်